သမဂရာသီဥတုဆိုင်ရာပြောင်းလဲမှုညီလာခံ COP23 ရဲ့ဥက္ကဋ္ဌဖြစ်တဲ့ Frank Bailey Marama ကဂျာမနီနိုင်ငံဘူးမြို့မှာကျင်းပပြီးစီးခဲ့တဲ့ညီလာခံဟာအောင်မြင်မှုရှိခဲ့တယ်လို့စနေနေ့မှာတွန်းအားခဲ့ပါတယ်အမေနေဒီဘရာသီဥတုဆိုင်ရာညီလာခံကိုတော့ပိုလန်နိုင်ငံကာတိုဝိုက်မှာဒီဇင်ဘာ3ရက်ကနေ14ရက်နေ့အထိကျင်းပသွားဖို့လည်းရှိနေပါတယ်As I've said all along, the whole world ကျွန်တော်တခြားလုံးပြောခဲ့တယ်လို့ပါပဲ။ကဘာကြီးတစ်ခုလုံးကခနူးလေဒီဇင်းထဲမှာပဲရှိနေတယ်လို့ပါပဲ။ဒီနေ့လခါမှာကျွန်တော်တို့ဟာလှုပ်ဆောင်ရမယ့်ကိစ္စတွေကိုအကောင်းဆုံးလုပ်ပြီးခီးခေကြီးတစ်ခုကိုအတူတကွတွားဖို့ဘုံမျိုးကနေထွက်ခွာခဲ့ပြီပေါ့ဗျာ။ရာသီဥတုပြောင်းလဲမှုဆိုင်ရာပါရီသဘောတူညီချက်အောက်မှာဖွဲ့ဝင်နိုင်ငံတွေအနေနဲ့အကောင်းဆုံးလုပ်နိုင်ပြီလှုပ်ဆောင်ကြဖို့ဒီလခံကနေဆုံးဖြတ်ဆွေးနွေးနိုင်ခဲ့ကြတယ်လို့ဆိုပါတယ်။လာမယ့်နှစ်ပိုလန်မှာကျင်းပတဲ့အခါကျရင်တော့ကမ္ဘာကြီးပုံနှိပ်မှုကို 1.5 ဒီဂရီဆဲစီရဲ့အထိရှိနေအောင်ထိန်းထားဖို့ဒီမန်ထားချက်အတွက်စီရင်ခံစားတွေကိုတင်ပြဆွေးနွေးဖို့ရှိနေပါတယ်။ Fiji has endeavored to use ဒီနေရာမှာပဲစတင်ရမယ်ဆိုရင် COP ရဲ့ဥက္ကဋ္ဌဆိုတဲ့လုတ်ပိုင်ခွင့်ကိုသုံးပြီး Fiji နိုင်ငံဟာလူသားကိုပဲယင်းနှီးမြှုပ်နှံဖို့နဲ့လူသားပထမဆိုတဲ့ကိစ္စကိုလုပ်လို့ပါတယ်။လူတိုင်းအတွက်နေစင်တဲ့အများရှုပ်ထွေးလာတဲ့စိတ်ဆက်ညှိနှိုင်းမှုတွေအတွက်အများကြီးလုပ်ရမှာပါ။ဒါကြောင့်လဲဘိုးမျိုးကိုရောက်လာကြဖို့ကျွန်တော်စူးစမ်းခဲ့တာပါ။နေစင်ဘဝမှာရာသီဥတုပြောင်းလဲရေးအတွက်ဘလို့နေထိုင်ရမလဲဆိုတာစဉ်းစားရမှာပါ။